တင်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z တရင် Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။တရင်တင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမယ့်တရင်များကတော့စစ်ကောင်စီဥက္ကရာကမြေအောင်အကူပိုက်လိုင်းကိုဆက်ခလုတ်ဖွင့်ပြီးရေစမ်းသက်ဖြည့်တင်းရမှာရေမထွက်လို့မြေအောင်ရေတူးဖို့ဒီတာဝန်ရှိသူများအရေးယူခံရနိုင်ဖွယ်ရှိနေတာကြောင့်ပြည်သူများမှလောင်ပြောင်းနေကြကြောင်းတရင်နဲ့ချမ်းမြသာစီမျိုးနယ်တွင်မွေးနေ့ပွဲလုပ်နေသည့်စစ်ကောင်စီခံရရင်မူပြစ်ခတ်ရှင်းလင်းခံရကြောင်းတရင်နဲ့ရန်ကုန်မြို့အောင်မင်္ဂလာအဝေးပြေးကောင်းဝင်းအနီးရှိအမတ်နှစ်စစ်စေးရေးဂိတ်ကိုဘုံခွဲတိုက်ခိုက်မှုကြောင့်ရဲနှုတ်ထံရရာစေယုံမှရှော့ကြောင်းတရင်နဲ့တူကြက်ကြီးတရားမပန့်ဆဲလိုရောင်းနေတဲ့တော်လန်ယန္တနာရီနဲ့ပတ်သက်ပြီးဆက်ပြီးတိုက်ခိုက်နေတာကြောင့်မပန့်ဆဲလိုမှလည်းကြက်ကြီးတရားသူ့ဆိုင်ကရောင်းမထွက်တဲ့ပြည်စည်းတွေနဲ့ပြည်သူအပေါ်ကျင်းထဲနေကြောင်းအသိပေးပြောဆိုထားမှုများကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးတရေအနေဖြင့်စစ်တွေမျိုးတို့ရောက်ရှိလာခဲ့သည့်မင်းအောင်လိုင်းသည်မန်းရှာ30ရက်နေ့ကကန်တော်ကြီးတို့ရေဖြည့်တင်းမြည်ညီအောင်အကူပိုက်လိုင်းကိုဆက်ခလုတ်ဖွင့်ကရေစမ်းသက်ဖြည့်တင်းခဲ့ရရင်ရေမထွက်သဖြင့်မြေအောင်ရေတူးဖို့သည့်တာဝန်ရှိသူများအရေးယူခံရနိုင်ဖွယ်ရှိနေတယ်လို့တရင်ရရှိပါရယ်စစ်တွေမျိုးကန်တော်ကြီးအနီးမှာနေထိုင်တဲ့ဒေသခံတဦးကဟိုတနေ့ကမင်းအောင်လိုင်းကိုယ်တိုင်ကန်တော်ကြီးကိုသွားပြီးတော့ဆက်ခလုတ်ဖွင့်ပြီးရေစမ်းသက်လွှတ်ကြည့်တယ်လို့သိရတယ်ခဏရေစမ်းသက်လွှတ်ကြည့်တာပါရေဖြည့်တော့ရေမထွက်လို့မအောင်မြင်ခဲ့ဘူးလို့သိရတယ်လို့ပြောဆိုပါရယ်သူအတော့၎င်းမြေအောင်ရေရှာဖွေတူးဖို့နေသည့်ရေအားရှိရေလုပ်ငန်းအဖွဲ့ဝင်ဆယ်မြောင်းနဲ့ရေအသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနရေအရင်းအမြစ်မှာရေတူးရရင်ပါဝင်သည့်တာဝန်ရှိသူများအရေးယူခံရနိုင်ဖွယ်ရှိနေကြောင်းသတင်းများထွက်ပေါ်နေပါရယ်စစ်တွေမျိုးအစိုးရဌာနဆိုင်ရာနဲ့နှီးဆက်တဲ့သူတို့ကရေလွှတ်ကြည့်တော့ရေကမထွက်လို့အဆင်မပြေဘူးလို့သိရတယ်အဲ့ဒါမြေအောင်ရေတူတဲ့ပိုက်လိုင်းတာဝန်ရှိသူတွေကိုတော့အရေးယူမယ်လို့ပြောတမ်းကြတယ်လို့သူကပြောဆိုပါရယ်မန်းရှာ30ရက်နေ့ကစစ်တွေမျိုးတို့ဒုတိယအကြိမ်ရောက်ရှိလာသည့်မင်းအောင်လိုင်းသည်စစ်တွေမျိုးနဲ့တင်ကနက်ကျေးရွာအနီးမြေအောင်ရေစမ်းသက်တူဖော်မှုကိုတွားရောက်ကြည့်ရှုခဲ့ပြီးတင်ကနက်ရွာမှာစစ်တွေကန်တော်ကြီးတို့တွေ့တန်းလာသည့်မြေအောင်ရေအကူပိုက်လိုင်းကိုဆက်ခလုတ်ဖွင့်ကရေစမ်းသက်ဖြစ်တင်ခဲ့ကြောင်းမန်းရှာ31ရက်နေ့ထုံးစစ်ကောင်စီပိုင်းသတင်းစာများကလည်းဖော်ပြထားပါရယ်စစ်တွေမျိုးတစ်ခုလုံးကိုရေပေးဝေသည့်ကန်တော်ကြီးတွင်မန်းရှာဇန်ပိုင်းကစပြီးရေခန်းခြောက်သွားခဲ့ပြီးဖြစ်သဖြင့်၎င်းကန်တော်ကြီးတို့ရေဖြည့်ရန်ရည်ရွယ်ချက်ဖြင့်စစ်တွေမျိုးနဲ့တင်ကနက်ကျေးရွာအနီးတွင်မန်းရှာဒုတိယပတ်မှစတင်ကရေရရှိရေးလုပ်ငန်းအဖွဲ့ဝင်ဆယ်မြောင်းနဲ့ရေအသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနရေအရင်းအမြစ်ကဦးဆောင်၍မြေအောင်ရေအဝီစီတွင်6တွင်းခန့်ကိုဆိုင်ရန်နေရာကြီးများနဲ့စမ်းသပ်တူးဖော်နေသည်ဟုသိရပါသည်အဆိုပါအဝေးစီတွင်ရေများမှရေများကိုစစ်တွေကန်တော်ကြီးတို့ပိုင်လုံးများနဲ့တွေ့တန်းပို့ဆောင်ရန်စီစဉ်နေပြီးမင်းအောင်လိုင်းကိုယ်တိုင်ဆက်ကလုတ်ဖွင့်ပြီးရေစမ်းသပ်ပို့လွှတ်ရမှာရေအနှဲငယ်သာထွက်ပြီးတဲ့နောက်ပြန်ပိတ်သွားခဲ့တယ်လို့မျက်မြင်တက်ရောက်သူများကပြောကြားပါတယ်စစ်တွေမျိုးကန်တော်ကြီးမှရေကိုစစ်တွေတစ်မျိုးလုံးနီးပါတောက်သုံးရေဖြန့်ဝေပေးနေရပြီးစစ်တွေမျိုးတွင်နေထိုင်သူလူရေတိုးပွားလာသည့်အပြင်အခြားတစ်ဖက်တွင်လည်းမိုးရေကိုခစ်စနစ်နဲ့အညီစနစ်တကျထိမ့်သိမ်းတူလာမှုအားနည်းနေသဖြင့်နှစ်စဉ်တွေရသည့်ကိုရောက်တိုင်းရေရှားပမှုပြဿနာနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။2014ခုနှစ်မှာစတင်ကအစိုးရကစက်တန်းပေါင်းမြောက်များစွာအကောင်အကျခံကကံတော်ကြီးကိုတူးဖော်မွမ်းမံတော်လဲအလုထက်အစားများသဖြင့်ငွေသာကုန်ပြီးနှစ်စဉ်တွေရသည့်ရောက်တိုင်းမှာစစ်တွေတွင်ရေရှားပမှုနဲ့ကြုံနေရဆဲဖြစ်တယ်လို့ဒေသခံများကပြောဆိုပါတယ်။စစ်တွေမျိုးပေါ်ရှိရက်ကွက်အများအပြားတွင်နှစ်စဉ်တောက်သုံးရေရှားပသဖြင့်ဝယ်ယူသုံးဆွဲနေကြရသည့်အတွက်ငွေကုန်ကြေးကြပိုများလျက်ရှိသည်ဟုလည်းမြို့ခံများကပြောဆိုပါရယ်စစ်တွေကန်တော်ကြီးကံကိုအင်္ဂလိပ်အစိုးရတို့ကရခိုင်ပြည်ကိုသိမ်းယူအုပ်စိုးစဉ်1906ခုနှစ်မှာစတင်တူဖော်ခဲ့တယ်လို့သိရပါရယ်အဲ့ဒီသတင်းနဲ့ပတ်သက်ပြီးပြည်သူတို့မှလည်းအခုလိုပြောဆိုထားပါရယ်ညော်သာမျောပေါ်မလာစိန်ကဖာတော်သတိရလဲဆိုရင်တန်းရွှေခစ်ကတက်တွင်းတကြံအတူဘောလုံးကွင်းအတူမြက်ခင်းတွေကိုအစိမ့်စိမ့်မှုတ်ပြီးစိုက်ပျိုးချံအတူလို့ဈေးတဲကဟင်းသီးဟင်းရွက်တွေပြေးဝဲလေယာခင်းတဲ့ကျင်းဖြန့်ဆိုင်ပြထားလက်ခွန်းနေနော်အခုလဲကြည့်စစ်ကောင်စီဥက္ကရာမြေအောင်အကူပိုက်လိုင်းကိုဆက်ခလုတ်ဖွင့်၍ရေစမ်းသက်ဖြစ်တင်းခေရာတွင်ရေမထွက်၍မြောင်းရေတူးဖို့သည့်တာဝန်ရှိသူများအရေးယူခံရနိုင်ဖွယ်ရှိနေတယ်ဟီဟီလိုသာရည်ချင်နေမိတယ်တကယ်ပဲဆိုပြီးလောင်ပြောင်လိုက်တာပဲဖြစ်ပါတယ်အဲ့ဒီနောက်မပန်ဆဲလို့မှလဲဧပြီဖူးဆိုပြီးမေလုံးမင်းအောင်လိုင်းတကယ်တည်ပြီးလိုက်ရင်ယူနေအောင်ပြောရမှာဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်နောက်ထပ်မှန်သိရှိရတဲ့သတင်းအရမန္တလေးမြို့ချမ်းမြသာစီမြို့နယ်တွင်မွေးနေ့ပွဲပြုလုပ်နေသောစစ်ကောင်စီခန့်ယာယီမှုစမ်းအောင်ခါစမုတ်ဆိုသူအားပြစ်ခတ်ရှင်းလင်းလိုက်ကြောင်းမန္တလေးအောင်စီတော်စစ်စင်ရေးအဖွဲ့က People's Ring ကိုပြောပြပါရယ်ယနေ့ညနေ4နာရီခန့်ကချမ်းမြသာစီမြို့နယ်
ထုံထုံရက်ကွာ133လမ်းနဲ့46လမ်း58လမ်းအကြားရင်းနေထိုင်ကမွေးနေ့ပွဲကျင်းပနေသောရာယီမူဆန်းအောင်ခါစမုတ်အားမွေးနေ့နဲ့တင်းနေတစ်ထက်သေးကြစီရန်မွေးနေ့လက်ဆောင်ပေးကရာထူးမှရန်နာပေးခဲ့သည်ဟုဆိုပါရယ်သုံးချက်ပြစ်ခံရတာသိရတဲ့အထက်ပါပြစ်ခတ်မှုနဲ့ပတ်သက်ပြီးမန္တလေးမြို့ခံတဦးကပြောဆိုပါရယ်ရာယီမူဆန်းအောင်ခါစမုတ်သည်လူမိုင်းများမွေးကပြည်သူပိုင်အိုးအိမ်များအားကရန်ရှိလဲဖဲမဖဲရင်အခုဖြက်ဟုဆဲဆိုကပြည်သူအိုးအိမ်များအားမယိုင်းစွာဖြက်စည်းနေသူတို့အုပ်ဖြစ်ကြအောင်စီတော်ဆစ်စင်ရဲ့အဖွဲ့ကပြောဆိုပါရယ်နေအိမ်မှာပဲသွားရှင်းခဲ့တာပွဲချင်းပြီးတည်ရလို့အောင်စီတော်ဆစ်စင်ရဲ့အဖွဲ့မှတာဝန်ရှိသူကပြပန်ထရင်းကိုပြောပြပါရယ်ရာယီမူဆန်းအောင်ခါစမုတ်သည်ပြည်သူများအားလက်နက်ပြကချင်းချောက်ဖဲရှားစေခြင်းစစ်ကောင်စီအလို့ကြောင့်အုပ်ချုပ်နေခြင်းအတွက်အောင်စီတော်ရဲဘော်များမှထိုအင်ရမှုအမှိုက်အားဖဲရှားရှင်းလင်းပေးရခြင်းဖြစ်သည်ဟုအတည်ပြုပါရယ်အစောပိုင်းရာယီမူဆန်းအောင်ထံမှ Glock Pistol .380 တလက် .380G22 တောင်းဖုန်းနှလုံးနဲ့တခြားဆက်ဆက်ပစ္စည်းများသိမ်းဆည်းရရှိခဲ့ပြီးအောင်စီတော်ဆစ်စင်ရေးရဲဘော်များမှပြည်သူ့ပို့တာသောမြစ်တာကြောင့်အောင်မြင်စွာဆုတ်ခွာလာနိုင်ခဲ့တယ်လို့ဆိုပါရယ်။နောက်နောက်ပြည်သူများအားနှိပ်စက်ဒုက္ခပေးနေသောစစ်ကောင်စီစစ်သားရဲနဲ့စစ်ကောင်စီလက်ပါစေများအပါအဝင်ထောက်တိုင်အမှိုက်များအားအောင်စီတော်ဆစ်စင်ရေးရဲဘော်များမှတရဆက်ဖယ်ရှားပစ်ခတ်ရှင်းလင်းသွားမည်ဖြစ်ကြောင်းစစ်စင်ရေးတိုက်ခိုက်မှုများကိုအရှင်ယဟုံမြင့်လှုံ့ဆော်သွားမည်ဖြစ်ကြောင်းသတိပေးထားပါရယ်။တစထဲမှာပဲထပ်မံသိရှိရတဲ့သတင်းအရရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်အမှတ်3လမ်းမကြီးအောင်မင်္ဂလာကားဝင်းရှိဂိတ်အမှတ်2အနီးတွင်ယနေ့ဧပြီလ1ရက်နေ့နံနက်ပိုင်းကအဝေးထိန်းမိုင်းနှင့်ဖောက်ခွဲခဲ့ရမှာရဲနှစ်ဦးဆေးရုံမှရှောနေကြတိုက်ခိုက်မှုပြုလုပ်ခဲ့သည့်အဖွဲ့ထံမှသိရပါရယ်။ဖြစ်စဉ်ကတော့အောင်မင်္ဂလာအဝေးပြေးဝင်းအနီးမှာရှိတဲ့ဂိတ်ပါဗျာ။စစ်တပ်ဂိတ်ကိုကျွန်တော်တို့ကခွဲလိုက်တာပါ။ပုံမှန်ဆိုရင်သူတို့ကားတွေကိုစောင့်ပြီးတော့ဖမ်းတယ်။ညတော့အဖြစ်ဖဲညာလူခွဲပြီးရဲရော့စစ်သားရော့တခါတလေမော်တော်ပီကဲယင်ထင်းရဲတွေပါပါတယ်။သူတို့ရှောက်စစ်ပြီးပတ်စံတောင်းတယ်။ဒီနေ့တိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရမှုရှိပါတယ်။ရဲနှစ်ဦးဒဏ်ရာရလို့စင်းုံမှာညောနေတယ်လို့တော့ပြောပါတယ်။တဦးကတော့စီပင်ကရဲလို့ပြန်ကြားရပါတယ်ဗျာလို့တိုက်ခိုက်မှုပြုလုပ်ခဲ့တယ်။ God Hand Force အဖွဲ့မှတာဝန်ခံဆရာကြောင့်ကညစီမကိုဖြေကြားပါတယ်။ထွန်းအောင်မပန်ဆဲလို့မှလေကြက်ကြီးကသူမရောင်းနေတဲ့ဒေါ်လန်ရတနာတွေနဲ့ပတ်သက်ပြီးသူ့ရဲ့အကောင့်ကနေစာရီလိုက်တွေနဲ့အဆက်မပြတ်တိုက်ခိုက်နေတာကြောင့်မပန်ဆဲလို့မှလေကြက်ကြီးတယောက်သူ့ရဲ့ဆိုင်ကရောင်းမထွက်တဲ့ပစ္စည်းတွေနဲ့ပြည်သူကိုဂျင်းထဲနေမှုကိုအခုလိုပြောဆိုထားပါဗျ။လူကနေလဲမကောင်းအလုပ်လဲပင်ပန်းနေတဲ့အချိန်မှာဒါမျိုးစာတွေကိုရေးလဲမရေးပါဘူး။ပြောလဲမပြောချင်ပါဘူး။ဒါပေမဲ့မတုံ့ပြန်တော့အရန်ဖောင်လို့လာလို့ပြောပြရစီ။ကြက်ကြီးကကျမရောင်းနေတဲ့တော်လန်ရတနာတွေနဲ့ပတ်သက်ပြီးသူ့ရဲ့အကောင့်ကနေစာရီလိုက်တွေနဲ့စတိုက်တိုက်ခိုက်နေပါဗျ။အလူရှင်တွေရဲ့ပစ္စည်းတွေကိုတန်ဖိုးရော့အောင်လုပ်နေတဲ့ဆိုတဲ့သဘောမျိုးနဲ့ပါ။အစဲခံရရင် post တွေဖြတ်သွားလိုက်နောက်ထပ်ထပ်တင်လိုက်နဲ့လောင်မြိုက်နေတာ။ကျမရောင်းတဲ့တော်လန်ရတနာတွေဟာကာလတန်ကြီးရဲ့အနည်းဆုံးနှစ်ဆပါ။တော်လန်ရင်းရမုံငွေအဖြစ်တရားရင်ငိုင်းနှုံးပေးပို့တာပါ။အခုကြက်ကြီးရဲ့အကောင့်မှာရောင်းချနေတဲ့ရတနာတွေဟာအလူရှင်တွေလှူထားတဲ့ပစ္စည်းတွေမဟုတ်ပါဘူး။သူ့ဆိုင်ကပစ္စည်းတွေပါတန်ကြီးထက်3-4ဆဈေးတင်ပြီးတဝက်ပြန်လှူမဲဆိုပြီးသူ့ဆိုင်ကရောင်းမထွက်တဲ့ပစ္စည်းတွေကိုတော်လိုင်းခေါင်းစဉ်တက်ပြီးဂျင်းထည့်နေတာပါဝယ်မဲ့သူမရှိလို့ဒေါ်လာ900ရှော့1000ရှော့တွေလုံနေတာတော့ဝယ်မဲ့သူမရှိပါဘူးကျမစီမမိနစ်ပိုင်းအတွင်းရောင်းထွက်နေတာကိုအကြီးအကျယ်မနာလို့ပြီးစက်တိုက်ဖောင်းထုနေတာပါကျမဟာတော်လိုင်းနဲ့ကိုပိုင်အလုပ်ကိုအမြဲခွဲထားပါတယ်အာနာမသိန်းခင်ကကျမရတနာလုပ်ငန်းလှုပ်လာတာအလုံးမြန်မြန်ပါလုပ်ငန်းကပါလာတဲ့ရတနာတွေကိုလည်းမင်းရင်းဆွေရင်းတွေကလွှဲရင်ဒီနေ့အထီမရောင်းချပါတော်လန်ရင်းအတွက်လို့လည်းမရောချပါရောင်းဖြစ်တဲ့အခါကျရင်လည်းကို့အတွက်အလုပ်လို့ပေါ်တင်ပြောပြီးရောင်းမှာပါအခုတော့ငွေမလိုလို့ပန်းမှာပဲ safe box ထဲမှာထားပါတယ်မရောင်းသေးပါဘူးကြက်ကြီးလို့ကိုရိုင်းကိုကြဆိုင်ကပစ္စည်းတွေကိုအမြတ်3-4ဆတင်ပြီးတဝက်ပြန်လူမယ်ဆိုပြီးဂျင်းထဲတာမျိုးလည်းဘရော့မှလုံးမှာမဟုတ်ပါဘူးဒီလိုလုံးနေတယ်ဆိုတာအထင်းနဲ့ရန်ပြောတာမဟုတ်ပါသူကိုရိုင်းရေးတင်ထားတာပါကျမအခုရောင်းချနေတဲ့တော်လန်ရတနာတွေဟာအလူရှင်တွေက 100% အပြတ်လူရန်တဲ့ပစ္စည်းတွေဖြစ်ပြီးဈေးပို့ပေးဝယ်ယူကြတဲ့အလူရှင်တွေစီကငွေကလည်း 100% တော်လန်ရအတွက်အပြတ်ပါဘယ်သူ့ကိုမှထောက်ဝပေးစရာမလိုပါဘူးအမှုပညာပစ္စည်းမဟုတ်တဲ့လက်ဝတ်ရတနာလိုပစ္စည်းတွေမှာကာလတန်ကြေးဆိုတာရှိပါတယ်တော်လန်ရအတွက်ဈေးတင်ထားပါတယ်လို့တရားဝင်ကြေညာပြီးနှစ်စာဈေးနဲ့ရောင်းပါတယ်3-4ဆတင်အောင်ကျမကကြက်ကြီးမဟုတ်ပါတစ်ချိန်တည်းမှာပစ္စည်းတွေဝယ်ယူသူလက်ထဲရောက်တဲ့အခါမှာမတန်တဆဈေးတင်ခံရလေခြင်းဆိုပြီးကျမကိုနမဲဆိုးနဲ့အမှတ်ရမနေစေခြင်းလို့ပါတော်လန်ရဲ့အတွက်ဆိုတဲ့စိတ်နဲ့ဝယ်ယူပေးခဲ့ကြတဲ့သူတွေစီကလည်းမတော်လောဘနဲ့မတန်တဆမရလို့ပါအဖတ်မတန်လုံးလို့ယွန်းလှပါတယ်လာလဲမနောက်နဲ့နောက်လဲမလာပါနဲ့
စောက်တန်ရှိရှာရာတွေလည်းတော့ပါတော့ဖေလိုမှဒလန်မကြီးအောင်လေအတိုက်ခင်အောင်လို့ဖြားပါဖြားတယ်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ထို့နောက်မပန်ဆဲလို့ post out တွေလည်းပြည်သူများမှအခုလိုရင်ဖွင့်ပြောဆိုထားပါတယ်အရင်တုန်းကသူ့စီကစိန်လက်စွတ်တကွင်းဝယ်ဘူးပါတယ်ငွေလဲချေပြီးသားကိုနောက်တနေ့အဲ့ဒီစိန်လက်စွတ်ကိုပဲလေးလံထပ်တင်နေလို့ comment ရေးပြီးသတိပေးခဲ့ရတယ်အဲ့ဒီအချိန်ကလေးကတိတ်မယုံတော့တာဆိုပြီးပြောဆိုထားတာကြောင့်မပန်ဆဲလို့မှလည်းမေဒီယာစုကြီးအမေးစင်မှနော်ဒီလိုဇာရိတမျိုးကဘာလို့ဇုတ် confident နေလဲ double and all ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနောက်ဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်အေးဖတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်